ဒီမှာကိုသားမောင် ဘာလဲမလဲ တနေ့လာလဲမိုးနေတော့ကစုံးရွက်နှစ်နေ့လာလဲမိုးနေတော့ကစုံးရွက်မြေပဲဆန်လှောဗမာထောပါဆိုတဲ့ငပိပြော်ဘဝကိုမတက်နိုင်ဘူးဟင်ရောင်ရဲကျင့်တိန်နေတော့မလားရှိကျင့်တိန်နေတော့မလားပြောသမ်းမအောင်ဟင်ကျက်စီပြန်ဝတ်တနီလာဆိုတဲ့ဘဝကိုတစ်ဆင့်တက်ဖို့မကြိုးစားတော့ဘူးလားတော့ရှင်မိုးလို့ဒီအရက်နဲ့ဒီဇက်ဆိုသလိုဒီတော့ကကိုပဲမထွက်နိုင်ဘူးပြောပြန်ရင်လဲအောင်မင်းလိုရကြမယ်ပေါ့ကိုသားမောင်ရေတကတဲ့ကြောက်မပြောချင်ပါဘူးတော့ ခက်ပါလားမနှွေရတောင်ရလေလို့ဓမ္မခုတ်ဆိုတဲ့အလုပ်မျိုးဟာစီမံကိန်းချပြီးလုပ်ရတဲ့အလုပ်မျိုးကွာ ဟင်းဆိုသမ်းပါအောင်ဟင် တမဟာအာဇီဝါလဲကြတဲ့အပြင်ပြည်သူအများကိုလည်းအကျိုးပြုတဲ့လုပ်ငန်းပါကွာမြေပဲခင်းတဲ့နှမ်းခင်းတွေကြားထဲမှာအခုတီးတက်တီးညက်ပါချက်ထွဲစိတ်ပြိုးထားနိုင်တော့ အဲ့ဒါပါဖြစ် ဟေးအခုလာမယ့်နှစ်မှာမုံနရိုကစုံးရဲ့ဘဝကလေမင်းပြောတဲ့ကျက်စီပြန်ဝတ်တနီလံဘဝကိုရောက်နိုင်မှမုတ်ချမလွဲပါမလဲမုတ်ချမ မ လဲ ရဘူးကျုပ်ကတော့လေဟောခုဆိုခုမှရောဗရမ ्या ရောနဂါးဆိုတဲ့ဘဝပဲကြိုက်တယ်ဒီတော့ရှင်ကျုပ်နဲ့ရန်ကုန်ကအမျိုးတွေစီကိုလိုက်မလားမလိုက်ဘူးလားဒါပဲပြောရွှွန်နွန်ဒူးလောက်ယုံရတဲ့ဒီတော့မှကျုပ်မနေနိုင်တော့ဘူးကိုသားမောင်မနေနိုင်တော့ဘူးတော့ ဟဲ့ဒီမှာမနှွေ ဘာလို့ တောမှာမွေးပြီးတောမှာကြီးလာတဲ့ငါဟာလေ အင်း တောမှာပဲနေပြီ နေလေနေလေ တောမှာပဲသေမယ်တောမှာပဲသေမယ်ကွာတောမှာသေတယ်တောင်ရလေလို့ဓမ္မခုတ်အလုပ်ကိုလုတ်ကင်စားတောင်းနေတဲ့လူကဟိုးဝေးကမြို့ကြီးကိုတက်ပြီးငါကဘာလုတ်ကင်စားတတ်မှာလဲငါဘာလုတ်ကင်စားတတ်မှာလဲ တွန်းနေသူဖြစ်မှာဗောတော့ ဟောခက်တာပေါ့အဲ့ဒါအစကတော့တောလှတောသေးကိုသဘောကျလားရေးဆိုခုကြမှာမင်းကဘာသဘောလဲ ဘာသဘောရမလဲဘာသဘောရမလဲဆိုတော့ကရှင်းရှင်းပြောရရင်ရှင်နဲ့ကျမဒီဘဝဒီမြဘဲလို့သာမှတ်လိုက်တော့ ဟမ် ကျမကိုတန်ရိုးစီရင်ရှိလို့မပြတ်ရင်ကျမခေါ်ရကိုလိုက်ခဲ့တန်ရိုးစီရင်ပြတ်ရင်တော့တော် အေးမင်းစိတ်ချမ်းသာမယ်ဆိုရင်လေမင်းသဘောပဲမနှွေမင်းသဘောပဲ ရပါတယ်ရပါတယ် ဒီတော့ဟေ့ငါကငါသမီး2ယောက်အတွက်မင်းဘယ်လိုစီစဉ်မလဲ ဟိုးဒါကတော့မခက်ပါဘူးရှင်ရှင်ခေါ်ထားခြင်းနဲ့ကလေးတယောက်ကိုခေါ်ထားလိုက်ပေါ့ မင်းစရိုက်မင်းကြိုက်ပေါ့ကွာနော် ပြောချင်တာ ကျောင်းမဆက်လို့မပေါင်းအပ်တော့ဘူးလို့မင်းထင်ရင်ငါမတားလို့တော့ဘူးမနှွေမတားလို့ ပါနဲ့ရလည်းမရပါဘူး အေးတရေတမြေအဝေးမှာမင်းတို့သားမိစိတ်ချမ်းသာကိုချမ်းသာရှိကြပါစေလို့ငါဆူတောင်းပေးလိုက်ပါတယ်ကွာဆူတောင်းပေးလိုက်ပါတယ်